အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဖတ်ပြမယ့်အကြောင်းအရာကတော့ဆီယနီကိုရေးရတဲ့မက်ကြီးပြနဲ့ချီချင်းနဂရများပေါင်းချုပ်တဲ့ကမက်ကြီးပြနဲ့ညတညဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်မက်ကြီးပြနဲ့ညတညတကယ်မှမတက်ရသေးတဲ့ဖြင့်တိသားကြောင့်နှစ်ချောင်းကိုချက်ချီခဲ့ပုံသဏ္ဍာန်စိုက်ရကာထားသောပြတိုင်းပေါက်မှနေလာရောင်သည်စိမ့်လက်ငိမ့်မြစွာအင်ရှိကန်အတွင်းသို့ဝင်လာပြီးချက်ချီခဲ့တိသားကြောင့်မြောင်း၏အရေးကိုပျော့ဤနေအောင်ဆွဲချလာကခြံအောင်စားပေါ်တဲ့အရေးထင်နေစေသည်လာမင်းကိုမမြင်ရပိရွက်နုနုကလေးနှင့်တူသောစိမ့်ဖြော့ဖြော့ကောင်းကွင်နှင့်ခြေကလေးတစ်ပွင့်နှစ်ပွင့်ခုန်နေကြသည်ကိုပြတင်းမှလှမ်းမိနေရသည်ညလေပင်ချင်းတိုးဝင်လာသည့်အခါခြင်အောင်စာကရက်လေတစ်စင်းမှရွက်များနေဖောင်းကာသွားပြီးချွေးသွေးတို့ဖြင့်ရွှဲနေသောကျွန်တော်မျက်နှာမှာအေးမြသွားသည်သို့သောကျွန်တော်အသက်ကိုပင့်၍မရှူရဲခြုံထားသည့်ဆောင်းအောင်မှခြေထောက်လက်ခါးနှင့်လည်ပင်တို့ကိုလည်းလုံးဝမလုပ်ရဲစိတ်ကိုတင်းပြီးခန္ဓာကိုယ်ကိုမာတောင့်ထားရသဖြင့်ချွေးတီးတီးကြကညသည်၎င်းအမောင်ထုသည်၎င်းတိတ်ဆိတ်ခြင်းသည်၎င်းကျွန်တော်တို့အစမတန်လေးပင်လျက်ရှိသည်နဖူးမှချွေးဆက်များကပါအစွန်းကိုဖြတ်ကားလဲတိုင်းအထိစီးဆင်းသွားသည်ကိုကျွန်တော်သိနေခဲ့သည်သို့သောအတင်းမိတ်ထားရသောမျက်ဝန်းထဲမှမြင်နေရသောအမောင်ထုတွင်သို့ကျွန်တော်ခန္ဓာကိုယ်ကိုအတင်းထိုးထည့်ထားမိသည်ထိုစဉ်ညီတန်တဲ့လူးလွန်တန်ချွဲပါသောအသက်ရှူတန်ခပ်ပြင်းပြင်းတစ်ချက်မျက်ဝန်းကိုဖွင့်၍အသာထောင်းကက်ကြည့်မိတော့အခါပါလျာသောခြံအောင်စာကိုဖောက်ဝင်လာသောလာရောင်သည်အဖွားကြီးတယောက်မျက်နှာပေါ်မှဇာဤအတွန့်အကွေးဆုပ်ချက်အေးချောင်းများတဲ့အထိတိုးဝင်ကလင်းလျက်ရှိပေနေချမ်းချမ်းမျက်ဝန်းဆက်မှကြီးချေရအစင်းကြောင်းရှုပ်ရှုပ်ထွေးထွေးတုံလင်ရှုပ်တော့ကခဟဟပွင့်နေသောနှုတ်ခမ်းအောက်တွင်ဟောက်ဘက်ဖြစ်နေသောရှည်သောနှချောင်းစာနေရအမောင်းဟိုဘက်နှုတ်ခမ်းကြားမှထိုးထွက်နေသောအနှစ်60ခန်းရှိသောတစ်ချောင်းပေါ်တွင်လာရောင်ကစိန်တုံးတုံးနှင့်တောက်ပတ်လင်းလက်လိုက်ကနေဖေးငါအဖြစ်ကဆိုးလာပါလားထိုရာသီအိမ်မက်မဟုတ်အဖွားကြီးတယောက်နှင့်ခြံအောင်တစ်လုံးထဲမှာအတူအိတ်နေသည်ကြည်ပြာနဲ့ရင်သိန်းကိုစိတ်ထဲမှာကြိတ်ပြီးကျိန်ဆဲမိတာအကျိန်တသန်းလောက်ရှိပြီကျွန်တော်လည်းပြင်းထန်စွာဒေါသထွက်မိနေ၏ထိုပြဿနာအလုံးအစသည်ကြည်ပြအမမင်္ဂလာဆောင်စောက်လက်စတိုက်လေးတစ်လုံးထဲမှာအသက်60ခန်းအဖွားကြီးတို့နှင့်ဝိတုကကြီးမစာအိတ်ဆက်နေရပါသည်။စကားစုတစ်ခုနဲ့တစ်ခုကြားကိုကြည်ပြာကလည်းရှိုက်တန်တူလေးဖြင့်လှမ်းချိတ်လိုက်သည်ပြီးတော့စကားမဆုံးခင်ရေချလိုက်ပြန်ကရေတံမဆုံးခင်စကလုံးတွေထွက်ကြလာပြန်၏ဆိုင်ငေးကြည့်နေကြသောတငယ်ချင်းများ၏မျက်နှာရှိတွင်ကြည်ပြမျက်နှာကပပြင်းခွက်နေသောမွေးတကောင်နှင့်နေရင်ရွှေရှားနေသည်အခုနေကြည်ပြမျက်နှာပေါ်မှာပန်းနူရောင်သွေးကြောကလေးတစ်ခုကိုတွားဖိကြည့်မိလျင်မင်္ဂလာဆောင်ဆိုသည့်အတန်ထွက်ကြလာမှသိချသည်ဟဲဒီမှန်စာကငါနဲ့လိုက်ပါမလားလဲဝိုင်းနဲ့ရင်ရှိကပေါ်ကျဲထိုးပြီးပန်းပွင့်ပုံဖော်မှာထိုးက400တဲ့ပိတ်စာကတိတ်များပါနေမလားဟင်အမဲကရဝေရောအင်းရရရောရက်ပြည့်တိလားကိုသာမဆောင်နိုင်တာခုသမရတဲ့သမရဟေ့ကောင်ရင်သိမ်းတဲ့မုံမှုဘလို့လဲအင်ကြီးကဟဲ့ရဲဝင်ပိတ်စာကပါလုံးနေပြီးတော့ဗတောက်ချောက်ဝါကြီးနင်းကပိန်နေအသားကလည်းမရှိနဲ့ဘယ်လိုက်မလဲနင်းမှန်စားနဲ့လုံးဝမလိုက်ဘူးပြီးတော့နင်းကသတို့သမီးရန်ဆိုတော့စတုံးကထုံးမှမလိုက်ဘူးရင်သိမ်းစကားဆုံးတော့ကြီးပြမျက်နှာကညှိုးရော်သွားကကျွန်တော်အသိဉာဏ်တွေကပြဝေသွားသည်သတို့သမီးရန်ဆိုပါကလားသတို့သမီးရန်ဆိုတော့သတို့သားရန်လည်းပါအောင်မီမဖြစ်
ဘယ်နည်းနဲ့မှမဖြစ်ကျွန်တော်သဘောမတူနိုင်ဒါကြောင့်ကြည်ပြာဒီလောက်တက်ကြပြီးလှကျင်နေတာကိုမနာလိုဝန်တို့ချင်းသည်အသိဉာဏ်ထဲမှာလက်တစ်ဖက်ထွက်လာကကျွန်တော်နှလုံးသားကိုတင်းတင်းကြပ်ကြပ်ဖိညစ်ထားလိုက်သည်ဒုက္ခပါပဲဟာငါ့ကိုလူတော်ရင်ကပြောတာသိလားစိတ်ညစ်ပါတယ်ဟာအဲ့ဒါအမေပေါ့မပြောချင်ဘူးအချိန်တော့ရှိပါသေးတယ်ဟာငါဘာရောင်ဝယ်ရင်ကောင်းမလဲဟင်ရဲဝင်ဟင်ငါမသိဘူးငါကတော့ဘာဝိလှတယ်ငါတန်နေကအမြဲတမ်းလှတယ်ဒါနဲ့ကြည်ပါနင်ကသတို့သမီးရန်ဟုတ်လားမလုပ်ပါနဲ့ဟာဟိုလေအေးလေအဲ့ဒါဘာဖြစ်တယ်လဲဒါကြောင့်အဝါနဲ့သရုံးနဲ့ကဟာမလုံးနဲ့ဟာအတိတ်ပဲမရှိတာသတို့သမီးရန်ကငါမကြိုက်ဘူးဟာသတို့သားရန်ကလည်းပါအောင်မယ်မဟုတ်လားမဖြစ်ဘူးလဲသေးလားဟေးသေးလားလဲတာသေးလိုက်အင်ဂျင်နဲ့စင်မပြေရတယ်ကြားတယ်သူကဓမောက်တုံငါလည်းကြောင်ပဘာဖြစ်တယ်လဲအယံငါမှမင်္ဂလာဆောင်မှာငါအယံဘာဖြစ်တယ်လဲမဟုတ်ဘူးလေဟာငါပြောတာကရဲဝင်မင်းကလည်းကွာအလကားဥတုနေပြန်ပြီအယံဆိုတာတကယ်မှမဟုတ်တာပဲကွာဘာဖြစ်လဲကွာပြောမနေနဲ့လွင်နေပါစေသူဒါပဲတည်တယ်ရဲဝင်နင်တော့နင်အေးလေရဲဝင်ရလဲကြည်ပါကကျွန်တော်ကိုလုံးဝအရေးမဆိုင်ပဲတခြားဘက်လေကမင်္ဂလာဆောင်စကားကိုဆက်သည်ရှိစေတော့အဲ့ဒီသတို့သားရန်ဆိုတဲ့ကောင်ကလည်းဘယ်ကောင်နဲ့လဲကျွန်တော်မဟုတ်တာတော့သိချသည်ကျွန်တော်စိတ်ကိုရှော့ချပစ်လိုက်ရသည်နမိတ်မကောင်းမှုဟုထင်ရှင်နေသောစိတ်ကိုအတင်းမေ့ရသည်ကြည်ပြာနှင့်ပတ်သက်လျင်ကျွန်တော်နှလုံးသားကဆက်ဆက်တိမခံနိုင်ခဲ့မင်္ဂလာဆောင်ဆိုတာနှင့်ပတ်သက်၍အဝေးအစားမိတ်ကက်ဟိုတယ်ရွှေဂုံပကာသနာကိစ္စတွေကိုပါအာပါဒရပြောသောကြည်ပြမျက်နှာပေါ်မှာဇောအကြိမ်များကိုတွေ့ရသည့်အခါကျွန်တော်အကြီးကျယ်စိတ်ပြက်လာသည်မင်္ဂလာဆောင်တစ်ခုမှအစွမ်းကုန်လှပခန္ဓာကြီးကျယ်စေရေးကိုဘာကြောင့်ဒီလောက်တောင်လိုချင်နေကြပါသနည်းမင်္ဂလာဆောင်ကိုချစ်ချင်းမြတ်တာ၏အပိုလို့တစ်ခုသာကျွန်တော်ကမြင်သည်သို့မဟုတ်လျှင်အယုသားဆုံးကျင့်ပနေရမည်ပွဲတစ်ခုပင်ဖြစ်တဲ့သည်ဟုထင်သည်ချစ်သူကာလတွင်တယောက်နဲ့တယောက်အတက်နိုင်ဆုံးပန်ဝန်းကျင်အတိုင်းဝိုင်းကမသိရအောင်လှုပ်ဝက်စွာချစ်ကြရသည်ထိုချိန်တွင်မိဘဆွေမျိုးအတိုင်းဝိုင်းသည်ချစ်ချင်းမြတ်တာကိုဖျက်ဆီးနိုင်သည့်ရန်သူများသာဖြစ်သည်ထို့နောက်အရာရာပြင်ဆင်ရသည်အခက်အခဲများကိုကြော်ဖြတ်ရသည်ခိုင်မြဲပြီးအသင်းဖြစ်ပြီးဟုတေချာသည့်အခါရောက်တော့မှနှစ်ဦးလှုပ်ဝက်ထားခဲ့ကြသောအချစ်ကိုဖွင့်ဟခြင်းညာလိုက်ကြသည်မင်္ဂလာဆောင်သည်ထိုအဓိပ္ပာယ်ပင်မဟုတ်လားယခုကြည်ပြာတို့ရွေးချယ်နေကြသည့်ကရဝိတ်အင်းရလိတ်နှင့်သမရာမင်္ဂလာဆောင်ဖိတ်စာဒီဇိုင်းမိတ်ကက်ခြေစူးဒီမာဒီကက်ပြအင်ဂျီလုံးကြီးစတိုးဖနက်တစ်ခွာပန်းဩဘာသာမင်္ဂလာပန်းကုန်45ကျက်တန်မုံ36ကျက်တန်မုံစသည်အကောင်းဆုံးဖြစ်ချင်နေကြတာဘာအတွက်လဲလူဝဲထားခဲ့ရသည့်အချစ်ကိုရင်းရင်စွာဖွင့်ချအတိပေးလိုက်ဖို့ထိုးရများမလို့ပါတတ္တိတာလိုသည်ဟုကျွန်တော်ထင်ပါသည်တစ်ချိန်ကရန်သူဖြစ်ခဲ့ကြသောပရိသတ်ပန်ဝန်းကျင်ကိုအံ့ဩထိတ်လန့်သွားအောင်လုပ်သည့်သဘောလားကျွန်တော်တို့ဟောဒီလောက်အထိခန္ဓာကြီးကြအောင်လှုပ်ထားကြသည်လို့ပြပြီးအနိုင်ယူကျင်တာလားဒါဆိုရင်လည်းဘာကြောင့်ကို့မှာတကယ်မရှိသောကားကိုငားကျင်ကြသနည်းတကယ်မရှိသောဆွဲကြိုးလက်ကစိတ်တစင်စာကိုငားဝှက်ချင်ကြသနည်းကိုတကယ်ပိုင်ဆိုင်ခြင်းမရှိသောခန္ဓာသည်သမရကရဝိတ်လှုပ်ချင်ကြသနည်းကိုကဝယ်ပေးထားသောမင်္ဂလာပန်းကုန်းကိုကိုကပြန်ဆွတ်တာခံကျင်နေကြသနည်းပြီးတော့ထိုဘဲကိုလာသမျှလူတွေကလည်းဒါငားဝှက်ထားသောရွှေငားဝှက်ထားသောစိန်ငားထားသောကားငားထားသောနေရာဆိုတာသိနေကြသည့်တိုင်ပြုံဖြင့်ဟန်ဆောင်ကချီးမွမ်းကြအောင်မည်ကဲမူလအဓိပ္ပာယ်မှာဘယ်လောက်ကွဲလဲသွားပြီဖြစ်သောဟန်ဆောင်ပွဲကြီးတယ်လေကျွန်တော်အမြင်တွေတော့အရာရာသည်ရှက်เสียရေစရာကြီးကိုဖြစ်နေသည်ထိုတိုင်းပြောပြတော့ကြည်ပြကနင်းယူနေသလားရဝင်းဟမ်မင်္ဂလေးဆိုတာတသက်မှာတစ်ချိန်ပဲဆောင်ရတဲ့မင်္ဂလာဆောင်ကိုအခမ်းအနားအကြီးကျယ်ဆုံးဖြစ်ချင်တာကြီးပဲဒါစိတ်ကူးရင်နေတာမဟုတ်ဘူးရဝင်းတကယ်လို့ရတာပန်းဝင်းချင်းမှာဘယ်သူမှအပြောမခံနိုင်ဘူးကိုဘွားကိုဖြစ်ကြတဲ့မင်္ဂလာဆောင်နဲ့မလဲနိုင်ဘူးပြန်စဉ်းစားလိုက်တိုင်းအဲ့ဒီမင်္ဂလာဆောင်ကအခမ်းအနားကြီးကျယ်ဆုံးဖြစ်နေရမယ်ငါတို့ကဘဝပြီးရတာလေဘဝဟာနင်တို့ဘွေးရတယ်ဆိုတဲ့ဘဝကအဲ့ဒီမင်္ဂလာဆောင်နဲ့ဘာမှမဆိုင်ဘူးသူတို့သားကိုပေးလိုက်ရတာလည်းမဟုတ်ဘူးအဲ့ဒီနှစ်ယောက်ပေါင်းစည်းပြီးတဲ့နောက်ဖ
ဖြစ်လာတဲ့အခြေအနေကိုပေးရတာငါတို့နင်တို့ရဲ့ကိုယ်ပိုင်ဘဝတွေထက်ခြေပြန်းတဲ့လောကကြီးကိုပေးလိုက်ရတာနင်အတွေးခေါ်တွေမားတယ်ရဲဝင်နင်တော့နင်မဟုတ်ဘူးမင်္ဂလာဆောင်ဟာအရေးကြီးတယ်ခန္ဓာဘုံငါတို့ဘဝတဲ့လိုကိုလိုတယ်ထားတော့ငါကြားဘူးတယ်မင်္ဂလာနှမျိုးရှိတယ်အဝါဟကယောက်ျားလေးအိမ်နဲ့မင်္ဂလာဆောင်ခြင်းနဲ့ဝိဝါဟကမိန်းကလေးအိမ်နဲ့မင်္ဂလာဆောင်ခြင်းနဲ့နင်တို့ဟာကကရဝိဝါဟိအင်အားလေးဝါဟိတွေပဲရှေ့တုံးနဲ့လည်းမညီဘူးပြီးတော့အဲ့ဒီမင်္ဂလာဆောင်ကိုပြန်စဉ်းစားလိုက်တိုင်းတပ်ပုံတွေကိုပြန်ကြည့်လိုက်တိုင်းကို့မှာတကယ်မရှိတဲ့ပစ္စည်းတွေငှားဝတ်တာသုံးတာတွေကိုပြန်စဉ်းစားမိတော့ရောတကယ်ဆိုရင်ဒီပွဲဟာရိုးသားရဲရဲနဲ့ရင်ဆိုင်မှုတစ်ခုပဲဖြစ်တဲ့နဲ့ဘာအရှင်တစားမှမပါဘဲနဲ့အားလုံးရှိမှအမှန်အတိုင်းအေးလဲသေးလိုက်နင်းကြမှာပဲအဲ့ဒီလိုစစ်စုပ်ပြက်ပြက်ပွဲမျိုးလုပ်သိလားလို့နင်တော်တော့တော့ရဲဝင်တိတ်ဆိုရင်တိတ်လိုက်ငါဒေါသထွက်လာပြီကြည်ပြသည်မခံမရနိုင်အောင်ဒေါသဖြစ်လျက်ရှိသည်သူ့ဘဝကိုအဖြစ်စည်းခံလိုက်ရသလိုနာကြီးကတုံးလာ၏နောက်ဆုံးတငယ်ချင်းများကဝိုင်းထိုင်းလိုက်ကြရသည်မလွယ်လှပါလားဒါတော့မှကျွန်တော်တို့ပွဲမဟုတ်သေးကြည်ပြသည်ဒီနေ့လုံးကျွန်တော်ကိုစကားမပြောတော့အယောလဲမဝင်တော့နောက်ဆုံးတော့ကျွန်တော်ကပင်ကြည်ပြကိုတောင်းပန်လိုက်ရသည်ကျွန်တော်၏အမှန်တရားဟုထင်သောအယူဆမှန်သမျှနဲ့ကြည်ပြနဲ့တွေ့ပြီးလျင်တောင်းပန်စကားနဲ့ဆုံးရသည်သာဖြစ်သည်သို့တော့စိတ်ထဲကတော့ကြုံဝနေမိသေး၏ကောင်းပြီကြည်ပြငါကြရင်အယိုးသားဆုံးပကသနာလုံးဝမပါတဲ့မင်္ဂလာပွဲလုပ်မယ်အဲ့ဒီပါရမီဖြစ်ပဲဟာလဲမင်းပဲဖြစ်စေရမယ်ကြည်ပြမင်းပဲငါထားတဲ့ပစ္စည်းတွေဘာတစ်ခုမှမပါတဲ့ခုမှတကယ်မရှိတဲ့အရှိန်အဝါတွေကိုလုံးဝမသုံးတဲ့ငါတို့ရန်သူတွေမှန်သမျှကိုပိုင်ဆိုင်ရသမျှနဲ့စစ်ကြင်ကြတယ်ပွဲမင်းလေတိုင်းဟာအခုအတိုင်းဆွဲကြိုးမြင်မြင်လေးနဲ့ပဲဖြူနုနေရမယ်မင်းနှလုံးသားတွေကအရှက်တရားနဲ့ရင်ခုန်တန်းကပြုံးကနေရိုက်ပုတ်လိုက်တဲ့အခါပန်းနုရောင်ဆိုထလာမဲ့သွေးကြောလေးတွေကိုမြင်နေရအောင်လို့မင်းမျက်နှာပေါ်မှာဘာမိတ်ကပ်များရှိမနေရဘူးတိခွာပန်းနေမလို့ဘူးမကြည့်ပြရဲ့အဲ့ဒီနေ့မှာမင်းကိုယ်တိုင်ကအခုမှပွင့်ချလိုက်တဲ့ပန်းလေးတစ်ပွင့်လိုပဲမဟုတ်လားလောလောဆယ်တော့မင်္ဂလာပွဲနဲ့ပတ်သက်ရင်ကြည်ပြတော့ရှောက်လုပ်နေသည်များကျွန်တော်ပါလိုက်လုပ်ပေးနေရသည်ကြည်ပြသည်ပျော်လျက်ရှိသည်နှုတ်ခမ်းပပလေးကစကားတူတော့မျက်ဝန်းရိပ်ကဖိတ်ဖိတ်လဲလျက်ခြေလဲကတွက်လက်အဖျားတောင်ခံနေသည့်ရေတံဒီလင်းလင်းတိုင်ပင်ရရွေးချယ်ရအလင်းလျူရစိတ်စောရမောလို့မောမှန်းမသိအစားတော့ကိုတော့ကြည်ပြသည်တွိုင်းလာရင်းနဲ့ပင်ဖြစ်တယ်လို့စားပစ်တတ်သည်မင်္ဂလာတကယ်ဆောင်မိသူ့မှာထက်ပင်ကြည်ပြကတွက်ကြလျက်ရှိလေသည်ကြည်ပြနဲ့တနေ့ကိုအနားမှနေခွင့်ရတာနဲ့ပင်ကျွန်တော်အားလုံးကိုလက်စားချေပစ်လိုက်သည်ကြည်ပြပြောတာမြင်ရင်ကျွန်တော်ကျဉ်နေတတ်သည်မဟုတ်လားအခုလဲကျွန်တော်တို့ကြည်ပြအမှာမင်္ဂလာဆောင်အတွက်ဖိတ်စာတွေလိုက်ဖိတ်နေကြခြင်းဖြစ်၏တာဂီရာ39လမ်းရန်ကင်ဗဟန်လှသာကြည်မြနိုင်စမ်းချောင်းနေရာမျိုးစုံကိုကျွန်တော်တို့ရောက်ခဲ့ပြီတွေ့တိုင်အောင်ပြီးသေးရမှတူကြည်ပြသည်သူ့အမျိုးအိမ်ကိုဖိတ်လျင်ကျွန်တော်ကလမ်းထိပ်နာရှိရာလက်ဖက်ရည်ဆိုင်ကွင်းရဆိုင်ကရက်ဆောင်ရ၏တငယ်ချင်းအိမ်ဆိုရင်တော့လိုက်ခွင့်ရသည်တဲအိမ်ရောင်တိုင်းမင်္ဂလာဆောင်ကိစ္စကိုတစ်ချိန်ပြောတဲ့ဖြင့်အတော့ကိုကြာသည်ကြည်ပြမျိုးတွေကလည်းများလွန်းလာပါလားကြည်ပြနဲ့အတူသာမဟုတ်လျင်ဘတ်စကားဘော်တက်တကားပြောင်းစီလမ်းလျှောက်လမ်းထိပ်ကဆောက်ထုံမြပင်ပန်းလာသောအလုပ်ကိုကျွန်တော်လုပ်လိုက်နေပြီမထင်ညနေဝင်တော့မီဦးကောင်းနေတိန်တိန်ကြိုက်ကညီးစီစီဖြစ်နေတော့လဲကြည်ပြကတော့ဘာမှဖြစ်ပုံမပေါ်သူတို့သမီးရန်ဆိုသည့်စကားကို10မိနစ်တစ်ချိန်ကြာပြောကပျော်ရှင်ခြင်းနဲ့နေသည်မိန်းကလေးများသည်သူတို့စိတ်ဝင်စားသည့်ကိစ္စနှင့်ပတ်သက်လာလျင်ယောက်ျားလေးတွေတဲ့အပင်ပန်းခံနိုင်သည်ဆိုသည့်စကားကိုကျွန်တော်လုံးဝယုံကြည်လက်ခံလိုက်ရ၏ကြည်ပြအခုအိမ်ပြန်တော့မှမဟုတ်လားနင်ဖိတ်စာကိစ္စပြီးပြီမဟုတ်လားဟိုကောင်လေးကြံသေးတယ်လေဟာတကုံသွားမယ်ဒါပြီးရင်ပြီးပြီဟာအခုပဲညနေဆောင်နေပြီနောက်နေ့မှသွားဟာလင်မတို့ရင်သိန်းတို့ကလူရင်းတွေပဲဟာတိလဲတိပြီးသားပဲမဖိတ်လေလာကြမှာပေါ့လဲသိလိုက်မင်းကလေးဆိုတာဘလောက်ပဲရင်ခင်မဖိတ်ရင်မလာကြဘူးပြီးတော့ငါကသူတို့သမီးရန်ဆိုတော့ဒီကောင်လေးနဲ့တိုင်ပင်ရအောင်မှာမင်္ဂလာဆောင်က3ရက်ပဲလို့တော့တာနောက်နေ့တွေငါမအားတော့ဘူးဒီနေ့အပြီးဖိတ်မှနင်မလိုက်ခဲ့ခြင်းလဲပြန်တော့ရတယ်ကျွန်တော်ကြည်ပြာနဲ့အပြင်ထွက်ခွင့်ကို2ရက်ခွဲချင်တာလည်းပါသည်ခေါင်းလေးကိုက်ပြီးညီစီစီဖြစ်နေတာလည်းပါသည်တို့တော့ကြည်ပြာကသူစေကူးထားသည့်အတိုင်းဖြစ်အောင်လုပ်ဖို့ရာဘာကိုမှယူဆိုင်နေမိမင်းကလေးမဟုတ်ဆိုတာကို
ကျွန်တော်သိပါသည်တကုံကားတွေကကြက်တယ်ဟာရှားလဲရှားတယ်အခုသွားရမှာလဲမြောက်ပိုင်းအပြန်ကားမရမှာဆိုလို့ပြောတာနင်ဟိုရောက်ရင်ကြာအောင်မှာနင်မလိုက်ရင်နေခဲ့လို့ပြောပြီးပြီပဲဟဲဟိုမှာကြည်စမ်းစဉ်းစားဦးတွေစားချင်လိုက်တာတရိုးသမီးရန်ဆိုပေမဲ့လဲတရိုးသမီးလိုပဲအလုံးရှုပ်တာဟာငါမှန်စာကိုလဲလိုက်ပြီတိလားမနေ့ပြန်ဘော်ဂျေထိုးတဲ့စီတွားရအောင်မှာဖနက်ကတော့အဆင်ပြေတယ်လေဒီရှူပဲနင်လည်းအဲ့ဒီနေကြတက်တက်ရရဝတ်ခဲ့အောင်နော်ငါဒါပဲပြောမယ်လင်မာတို့နဲ့အတူလားစောစောနော်9 နာရီလောက်ငါရောက်မယ်ဘာမှမပြောရစေနဲ့ခဏခဏလည်းငါအနာကိုမလာနဲ့အမျိုးတွေအားလုံးစုံမှာအချီနေကြည့်နေကြလားကျွန်တော်ဘာတက်နိုင်ဦးမည်နီနန္ဒဝန်စည်းရောက်တော့နေလုံးကအိမ်နေနဲ့꿰သွားပြီ36ကားဂိတ်မှာပြေးလွှားလူတက်ကနေရာဥရသည်ကျွန်တော်လွယ်အိမ်နဲ့ဥထားပါလဲကပြောမရဆိုမရဝင်ထိုင်တဲ့ပြင်ကြီးပြားကိုနေရာပေးကကျွန်တော်ကကြက်ညက်နေသည့်လူတွေကြားမှာမတည့်ရရ၏ကြီးပြားကကျွန်တော်ကိုလှမ်းပင်မကြည့်စိတ်ကူးထဲမှာဘယ်သူနဲ့မင်္ဂလာဆောင်ကြောင်းပြောနေရပြန်သည်မသိကောက်ထွက်ဖို့နိုင်ခွဲလောက်ဆောင်ရသည်လင်မာတို့အိမ်ရောက်တော့အလင်းရောင်မရှိတော့လင်ကားကိုဖိတ်စာပေးပြီးတော့မပြီးနိုင်သည့်ဖက်နဲ့မိတ်ကက်ဘောကျဲထမိန်တစ်ခွာပန်နှုတ်ခမ်းနေကြပြန်၏ကြည်ပြသည်လောကကြီးကိုအနိုင်ရထသူတယောက်လိုပြုံးသည်အရေးကြီးသည့်ဟုထင်သောစကားလုံးများကိုလေသံနှိမ့်ကလင်မလက်ကိုကန်ရပြောသည်ပိတ်စာကို၎င်းမိတ်ကက်ကို၎င်းအခမ်းအနားကို၎င်းသရိုးသားကို၎င်းပုံဖော်သည့်အခါကြီးပြလက်များသည်နှိမ့်မြင့်ဝိလေကရှုပ်ရှက်ခတ်နေပြန်၏တနေ့လုံးချားပံများသဖြင့်ဘယ်နေရာမှာကြီးပြရဲမီဘယ်စကားမှလက်ကိုဝေယမ်းလိုက်မီဘယ်စကားကိုစိတ်မကောင်းသည့်အမူအရာလေးနဲ့ပြောတော်မူဆိုတာကိုကျွန်တော်အလွတ်ရနေပြီလင်မကစနစ်တကျမေးသည်ကြီးပြကအသေးစိတ်ဖြစ်၏လင်မအမမတ်နိုင်ကလွယ်သည်များကိုဝင်ထောက်ကမေးပြန်သည်ပြီးကနီးမှလင်မကသူ့ဝစ်လာမီအင်ဂျီကိုထုတ်ပြရမှာတပတ်လေကြပြန်သည်ဒုက္ခလင်မတို့အိမ်ကထွက်တော့ည9 နာရီထိုးတော့မီရင်သိန်းတို့အိမ်မသွားနဲ့တော့ဟာဟဲ့တခြားလူတွေဖိတ်ပြီးသူ့ကြမဖိတ်ရင်ငါအပြောစုခံရမှာပေါ့ဟာဒါဆိုလဲငါ့ကိုဖိတ်စားပြီငါမနဲ့သွားပေးပြီမယ်နင်းကိုမယုံပါဘူးပြီးတော့ဒီကောင်ကိုတိုင်ပင်စရာရှိသေးတယ်မိတ်ကနဲ့အင်ဂျီကဟာဒီကိစ္စတွေကလည်းပြီးမပြီးနိုင်တော့ဘူးဟာနင်တို့ဘာကြောင့်ဒီလောက်တောင်မှအေးနင့်ကိုဘယ်သူခေါ်နေလို့လဲပြန်ချင်းပြန်ငါကတော့သွားမှာပဲသွားမယ်ဒုတိယအကြိမ်ဘာမှမတတ်နိုင်ဗျလင်မာတို့41ရက်ကွက်နဲ့ရင်သိန်းတို့39ရက်ကွက်ကသွားဖို့ကားမရှိလေကွင်းတစ်ပေကမီနီလမ်းကလေးတွေကိုဖြတ်ကာ35မိနစ်လောက်လမ်းလျှောက်ရ၏လမ်းကမဲမောင်ကနေသည်အိမ်တွေကလည်းလူမစုံသေးလူတရက်ကျော်သည့်မြေရိုင်းပင်ကြီးများနဲ့လူသားလူလာပြတ်သောလမ်းကြားကလေးများတွင်ကျွန်တော်ကြည်ပြကိုတယောက်တည်းဘလို့မှစိတ်မချနိုင်လေတဖြူးမှမျက်ပင်ရှိကြီးများကရိမ့်နဲ့ကလာယုံကအဝေးမှထိန်ကနေ၏စောက်ရမပြီးသေးပဲပြစ်ထားတဲ့ပင်ပျက်စီးလူနီးပါဖြစ်နေသောတပ်အိမ်တွေကလမ်းဘေးဝဲရမှငြိမ်သက်ခါနေကြသည်ကြည်ပြကတော့စကားကိုတွတ်ပြောတော့မျက်ဝန်းအရွှေနှုတ်ခမ်းလို့ခေါင်းငဲ့လက်အရွှေတို့ကိုမမြင်ရသဖြင့်တက်တာရသည်ဒီကြားထဲကျွန်တော်စုပ်ကင်ထားသောကြည်ပြလက်သည်ဘယ်နေရာကိုလွတ်ထွက်သွားမှမသိသဖြင့်မှောင်ထဲမှာဟိုဆန်းတီရှာဒုက္ခရောက်ရသည်တကယ်တော့ငါအမကိုမြူစေခြင်းသေးဘူးဟာဒါပေမဲ့သိတယ်မဟုတ်လားဟဲမိကပြင်းနဲ့မိမရကလည်းဒိတ်ယူရသေးတယ်ဟာသိလားဟဲ့ဟာခြေတော့ငါခြေတော့ကိုနင်းလာနင်းနေတယ်လင်မာတို့အိမ်မှာလက်ကင်ပေါ်ကကြံခဲ့ပြီလားမသိဘူးအမေနဲ့ဖေကတော့ပြောပါတယ်ဟာဒါပေမဲ့ငါအမကရင်သိန်းကကျွန်တော်တို့နှစ်ယောက်ကိုတွေ့တော့လှန့်သွား၏ထမင်းစားဖို့ပြင်နေသောဝိုင်းမှာဝန်းကနေထားလာကအနည်း20လောက်ကွဲကွာနေသည်လိုပွေ့ကြဖက်ကြသည်ကြည်ပြား၏အတန်းစားစားရင်သိန်းရေတန်အော်တန်တွန်းထိုးထူးရိုက်တန်ဆူဆူညံ့ညံ့မကြီးမလလခိုင်မမြင့်မြင့်ခိုင်တို့၏မေးတန်လျှက်စစ်မီမရသေးသည့်စောက်လက်စတိုက်အင်္ဂလိပ်၏အမှန်အလင်းရောက်အောက်တွင်အရိတ်တွေပုကက်ရင်းထုံတုံခါနေကြ၏ကျွန်တော်ကနွမ်းရဲမှုကိုအရင်ပြောက်အောင်မျက်နှာသေးရသည်ခြေပြကိုရင်သိန်းတို့ကအခန်းထဲဆွဲခေါ်သွားကြ၏ကျွန်တော်မျက်နှာကိုဆက်ပြတ်တိုက်ပြီးစားရင်သိန်းတို့အမိကအနားရောက်လာသည်ကဲမောင်ရဲဝင်းမင်းတို့ကဘယ်လိုဖြစ်လာရတာတော့ခြေပြကပြောလို့မရဘူးအဖွားရဲ့ဟိုလေကျွန်တော်တို့လာတာအိမ်ကသိပါတယ်ဒါပေမဲ့ဘယ်ချိန်ကလေးကထွက်လာကြတာလဲမနက်ကလေးကအဖွားဟိုဖိတ်စာကလေမင်းတို့ကလှုပ်ချင်တာလှုပ်ပြဿနာတက်ရင်လက်ခံရတဲ့လူကြီးတွေကမကောင်းဘူးဒီတော့မင်းပြန်ကားရှိတော့ကျွန်တော်မျက်စိနဲ့ဆက်ပြဝင်သွားသည်ကိုနောက်ထဲမှာဆက်ထားရောအော
အောင့်သက်ဖြစ်တာရောခံစားမှုတစ်ခုကရှုပ်ရှက်ခတ်သွား၏ရေခွက်လွတ်ကြသည်ရင်သိမ်းအမေကကုန်းကောက်အပေးကျွန်တော်ကလည်းမျက်စိမိတ်ကရှောက်ဆန်းအဖွားကြီးမျက်နှာကိုစမ်းမိအဖွားကြီးကဟဲ့ဩကတွန်းတော့ကျွန်တော်ဖင်ထိုင်လေးရဲ့စင်အိုးပေးလေသည်ရင်းနေပဲရှိသောစင်အိုးကလိမ့်ထွက်၍ခွက်ခနဲ့ကွဲသားကကျွန်တော်လည်းနဘေးကပွားအိုင်တွေကိုလက်စွိကနေထောင်မိကျွန်တော်မျက်စိကိုအတင်းဖွင့်တော့ဆက်နေသည်ဖြင့်အရာရာဟာဝတော်ဝါရင်သိန်းတို့မိကဘလုံးပရိကျုံတော့ချီပြားတို့လမ်းပြန်ကထွက်လာ၏ကျွန်တော်ဘွားထဲကလက်တစ်ဖက်ကိုမနှဲပြန်နှုတ်ရသည်ကြံလက်တစ်ဖက်နဲ့ဆက်နေသောမျက်စိကိုပွေရ၏ရင်သိန်းတို့ညီမတွေကတဟာချီပြားအတန်ကအကျယ်ဆုံးချီပြားရေးမြန်မြန်ပေးစမ်းပါဟာငါမျက်စိထဲဆက်ပြဝင်းနေလို့ရေးဝတော်ဝါအရေးထဲမှာချီပြားရဲတန်ကိုသာကြားနေသည်အဖွားကြီးကညင်းညူစုပူကရေခက်ပေကျွန်တော်မျက်နှာကိုရင်းနှင်းလောင်းလက်ကိုဆေးရသည်အားလုံးကအိမ်ရှိတကားပေါက်မှာစုပြုံတိုးဝေးကြီးကရေနေကြသည်အဖွားကြီးကတဖြည်းဖြည်းတော့ပြောကသမီးများကိုတွန်းတိုက်ထွက်သွား၏ရဲဝင်းရဲ့နင်ဖြစ်လိုက်ရင်အသေးတန်ကြီးပဲအမေကတော့အင်းနော်ကိုရဲဝင်းကတိတ်ရရတာဆိုပဲဟဲအင်ကြီးတွေလည်းပေးကုန်ပြီရေချိုးလိုက်တော့ကျွန်တော်ရေချိုးလိုက်ရသည်နှုံနေသောခနာကိုကအနှဲငယ်လန်းဆန်းသွားသည်မောင်ရဲဝင်းရေကရှားတယ်အရန်မလုံနဲ့ပြန်ဖို့အချိန်သိမ့်မရှိဘူးမမြန်လို့အဖွားကြီးကဒီချိန်တော့အဝေးကသာအော်သည်အနီးမလာတော့ဒါဆိုရင်ကြီးပြားကတော့ဒီမှာပဲအိတ်တော်မယ်နဲ့တူပါရဲ့အင်းလေဒီချိန်ဆိုတော့လေသူ့ဝနာကတေချာတာမှမဟုတ်တာဟုတွေ့ရသည်ကြီးပြားကကျွန်တော်ပြန်มาကိုစိတ်မဝင်စားဒါပေမဲ့ခွန်ရှိလန်းဆောင်ကိုတော့ရင်သိန်းတို့မောင်နှမတွေနဲ့တူကျွန်တော်ကိုလိုက်ပို့ကြသည်လမ်းဆောင်ရောက်တော့ကားကတစည်းမှမရှိရဲဝင်ကားမရှိတော့ဘူးဟာငါတို့အိမ်မှာပဲအိတ်လိုက်ပေါ့ဟာကြည်ပြားနေ့အိမ်ကိုဖုံးဆက်မယ်ဆိုကြည်ပြားကသူ့အိမ်ကိုဖုံးလှန့်ဆက်သည်ရင်သိန်းကစိတ်မပူဖို့ထောက်ခံကြံပေး၏ကျွန်တော်ပါသည်ဆိုတာကိုတော့ထိန်ချန်ထားကြသည်ကျွန်တော်အရန်ပျော်သွား၏ခေါင်းကိုက်သည့်ဝေဒနာမရှိတော့လာမင်းကိုမော့ကြည့်တော့ပန်းနုရောင်ကျဲတွေကတစ်ပင်မရှိသေးသောမြေပြင်ကြောင်ကောင်းငင်ပေါ်မှာဖူးဖွေးလှုပ်နေကြသည်ဒီညသည်ကြည်ပြားနှင့်အတူတမိုးအောက်ထဲမှာအိတ်ခွင်ရသောညအမတ်တရညခုံကလေးတွေချကရင်သိန်းတို့အိမ်ရှိကွက်လက်မှာစကားပြောကြမည်ကြည်ပြားကိုလာမင်းကြီးအားပြရအောင်မည်ပြီးတော့အေးအေးဆေးဆေးမေးခွန်းလေးတွေမေးစရာရှိသေးသည်လာရောင်ထဲမှာစိတ်အိမ်ထွက်လာမည်ကြည်ပြား၏အပြုံးထဲမှာကျွန်တော်လိုချင်တာတွေ့မတွေ့ရှာရအောင်မည်အစီအစဉ်များဖြင့်ဥမြင့်နေသောစိတ်ကိုဖုံးပြီးကမရတဲ့ဖြင့်စိတ်ညစ်ဟန်ဆောင်ရသည်ကျွန်တော်ဟန်ဆောင်တက်သွားပြီလားကြည်ပြားကအိတ်လိုက်ပါဟာတညပဲဟာအိမ်ကစိတ်ပူလဲငါပြောပေးမှာပေါ့ဟုချော်၏ဟာအိမ်မန်ရောက်ကြတော့ရင်သိန်းတို့အမေကတဖြစ်တော့ကြည်ပြားကကျွန်တော်ကိုရှာကလေးထုတ်၍ပြောင်ပြကလက်ဖက်သိပ်ဖို့စိတ်ဆိုးနေလက်ဖက်ပကံရောက်လာတော့အားလုံးစုစားကစကားတွေပြောကြသည်ရင်သိအမဝမ်းခွဲမက်ဝါခိုင်မှာရောက်လာကမီးရနေပြီဖြစ်သောသူတို့အိမ်မှာတီဗီသွားကြည့်ကြသည်ထိုညကဘယ်မျိုးပုံသာပါလဲဟူသည်ဇကားလာသည်တကုံမျိုးသည့်အကြောင်းရိုက်ထားသည့်ဇလံမိသားစုတကုံမျိုးသည့်ကလေခွင်းနှမေးပြန်လမ်းလျှောက်ကကြည်ပြလောက်ကြည့်မကောင်းဟုကျွန်တော်ထင်သည်ပြန်ရောက်ကြတော့အိမ်ရှိကွက်လက်မှာခုံကလေးတွေထုတ်ထိုင်းပြီးစကားပြောကြသည်လူပြီးရမောကြ၏တည်ရိပ်မရှိသောတကုံမြစ်သည့်ကောင်းငင်ပြကြီးအောက်တွင်ကျွန်တော်စိတ်တွေဟိုအဝေးစီဆန့်ထွက်သွားကရင်ခုန်တန်ကိုလိုက်ဖမ်းနေကြသည်ဘလောက်ပျော်ရွှင်ကြည်နူးဖို့ကောင်းလိုက်တယ်လေချစ်သူ၏ရေတံနုနုကလေးကိုည7 နာရီအထိကြားနေရတဲ့ညချစ်သူရင်ရိပ်နဲ့လက်တကန်းကွာကလာရောင်ကိုထိနှမ်းမူးရခွင့်ရတဲ့ညချစ်သူမျက်ဝန်းရိပ်ထဲမှာလာရောင်ကတောက်ပန်နေတာကိုမြင်နေရသည်ညကျေပန်းသည့်ကောင်းငင်ပြကြီးကျဲတွင်လာမင်းသည့်အပေါက်ကြီးတစ်ခုနှင့်တူသည်ဟုတွေးမိတဲ့ညလာရောင်မှာဝင်းထိန်နေသောမြေနီလန်းကလေးများတုတ်များမလုတ်ပဲကို့အရေးထဲကိုပြန်ဝင်နေကြသောကက်ဆေနေပဲလေးများလာရောင်ဖြင့်ဝင်းနေသောလေမီပဲ့ကျအများကိုလေတိုင်ငိုက်ကရက်ချွန်အဖျားများဖြင့်ထိုးဆိုင်နေကြသောမြေရိုင်းပင်ကြီးများတစ်ပင်ကြီးများမရှိသဖြင့်လာရောင်သည်မြေပြင်အထိဆင်းချလာကအလျားလိုက်တွဲညှိနေဖို့တဆုံးတစကောင်းငင်ပြင်ကျေပြပြထဲမှာအချင်းချင်းရောထွေးသွားဖို့ကြ
ကြိုးစားနေသောကျေပွင့်လေးများကိုအိုးလှလိုက်သည်ညသို့သောကျွန်တော်ဘဝမှာကြည်ပြားနှင့်ပတ်သက်လာတဲ့ပျော်ရွှင်မှုကိုဘယ်တော့မှကြာရလိမ့်မရှိခဲ့ကျွန်တော်ပျော်ရွှင်မှုကလေးကိုမနာလိုရှုစိတ်ကြဟန်တူသောနတ်ဆိုးများကတကားတွေမတက်ရသေးသောရင်သိန်းတို့အိမ်တိုက်ကလေးတဲ့သို့ပြင်မအမောင်ထဲမှလွယ်ကူစွာခုံဝင်လာဟန်တူသည်အကြီးဆုံးအမနဲ့ရင်သိန်းတို့ခေါင်းချင်းဆိုင်ကတတွတ်တို့ပြီးတော့ရင်သိန်းကိုကြိတ်ဆူလိုက်ကြပုံပေါ်သည်တငယ်ချင်းဤရှာပြားလိုက်ချကရတဲ့သောအတန်ကလေးမထွက်တော့ဒုတိယအမမလလခိုင်ကမနက်ကသတင်းစာအဟောင်းကိုမှန်အိမ်ပြီးမှတဲမဲမဲဖတ်နေမြင့်ခိုင်ကတော့အိတ်ချင်သည်ဟုမျက်နှာငယ်နဲ့ပြောကအခန်းထဲဝင်သွားပြီကြည်ပြားကကျွန်တော်ကိုဒုတိယအကြိမ်အတန်တိတ်ရှာထုတ်ပြကပြောင်းပြပြန်သည်ဘာတွေဖြစ်သွားသည်ဆိုတာကိုအသေးချာမသိရသည့်တိုင်အောင်ဟီဟီဟာအမူအရာကိုတော့ရက်လိုက်ကြ၏မောင်ရဝင်မင်းအိမ်ရှိကန်းဘုရားရှင်ရှိမှကြားလားအပြင်ထွက်အောင်မလားအထက်ရောက်မှခဏခဏအပြင်မထွက်နဲ့သွားစရာရှိခုကလေးကသွားတာဟိုကောင်မလေးတွေဘယ်ချင်းရှိလဲကြည်ပြတို့အင်္ဂန်နဲ့ဝင်သွားကြသည်အခန်းထဲမှာစကားသံတူတူနဲ့ရေသံခတ်အုပ်အုပ်ထွက်လာသည်အဖေါကကြည်ပြတို့အိတ်နေသောတကားမတက်ရသေးသည့်အိတ်ခမ်းဝါကိုထမင်းစပွဲပြင်ခုကပိတ်သည်ပြီးတော့ထမင်းစပွဲကုန်းပေါ်မှာဒံအိုးကိုတင်ပြီးကျွန်တော်ကိုလဲကြည့်ကျွန်တော်မျက်နှာဖျန်းခနဲ့ပူသွားသည်ရှိစေတော့ဒီအိမ်မှာကမိန်းကလေးတွေကြီးမဟုတ်လားယောက်ျားလေးဆိုလို့ကျွန်တော်ပဲရှိသည်အဖေါကအိမ်ရှိပြန်ရောက်လာပြီးမှန်အိမ်မိစားကိုနှိမ်ပစ်လိုက်သည်ကျွန်တော်မြင်နေရသောအရာအလုံးသည်အမောင်နဲ့နှိမ်ဝင်ကာသွား၏ထို့နောက်အဖေါကကျွန်တော်ကိုအိမ်ရင်ညှင်ပြခဲ့သောဘုရားရှင်ရှိကျွန်တော်လဲသို့ဝင်သွားလေသည်ဟိုက်ဟိုကျွန်တော်ကအဖေါအေးမင်းဒီမှာပဲအိတ်ကျွန်တော်ဘိုးမရှိဘူးဒါနှစ်ယောက်အိတ်ကျွန်တော်ကျဲတယ်ဒီမှာပဲအိတ်ခင်များကျွန်တော်အကြီးအကျယ်ထိတ်လန့်တော်လို့သွားရည်ဖေရမဖြစ်နိုင်ဘူးဟင်းဒါဆိုနေပါစေခွာကျွန်တော်မအိတ်တော့ဘူးအပြင်မှာပဲတိမ်လုံးအိတ်ပြီးမင်းတယောက်တည်းမအိတ်လို့ပဲဖြစ်မလဲအိတ်ရမယ်လာအိတ်လက်သွားပြီကျွန်တော်ဘာလို့ရမည်နီအဖွားကြီးကကျွန်တော်ကိုစိတ်ချပုံမပေါ်ရှေးမိန်းမတွေဤထုံးစံတိုင်းဘာကိုမျှမယုံကြည်တဲ့ထိုစဉ်အခန်းထဲမှာရေတံခတ်အုပ်အုပ်ကိုကြားရ၏ခွေးမချီပြတို့အစီအစဉ်ကိုသိထားကြပုံပေါ်သည်ဘာလို့ရရင်ကောင်းမလဲကျွန်တော်တိတ်ဆိတ်ငြိမ်သက်နေသောအိမ်ရှိပန်ဝန်းကျင်ကိုလှက်ပက်ကြည့်ရသည်ကဲအခန်းထဲကအတန်းနေမကြားကျင်ဘူးမောင်ရဲဝင်မင်းကရောဘာလုပ်နေတာလဲကဲဟုတ်ကဲ့ခင်ဗျတိတ်ဆိတ်ခြင်းတန်းဒီကျွန်တော်နားထဲမှာတစီစီမီလျက်ရှိသည်ကျွန်တော်ရိုးစိတ်ရောသည်မလို့ရခြင်းဆိုသည့်သဘောတည်းတွင်ပူးတဲကကျင်းကြနေသည်ဘယ်နှနာရီထိုးပြီလဲမိုးလင်းဖို့ဘလောက်လိုသေးလဲကျွန်တော်မျက်စိများကိုတဖန်ပြန်ဖွင့်လိုက်ရပြန်၏အဖွားကြီးအိပ်ပျော်သွားပြီလားခြံတော်ကိုအသာမပြီးအပြင်ဘက်ထွက်သွားပြီးထိုင်နေရင်ဟောအဖွားကြီးတွေကအိပ်ဆက်တယ်တဲ့တော်ကြနိုးလာလို့ငါ့ကိုပြင်မှာတွေ့ရင်မတင်ငါဖြစ်နေဦးမယ်ဖေရညတာရှင်လွန်းလာပါလားမိုးရလင်းမှာတော့ထိုစဉ်တိတ်ဆိတ်ခြင်းထဲမှာရထားတန်တန်ကြားရ၏ဒါမန္တလေးရထားလားဒါဆို၄နာရီထိုးပြီးပြီပေါ့ရထားတန်ကစူညံဆုံးဖြစ်ကတဖြည်းဖြည်းဝေးသွားသည်တိတ်ဆိတ်ခြင်းကရထားတန်ကိုအဆုံးထိမြုပ်ချလိုက်ပြန်သည်ကျွန်တော်ပြန်အားငယ်သွားရပြန်၏တောင်းနေသောခြေထောက်ကိုအနှင်းငယ်ကွေးကြည့်တော့ခောက်ခနဲမိကျွန်တော်လန့်တော့ကငြိမ်လိုက်ရပြန်သည်မဖြစ်အိပ်ပျော်လို့လည်းမဖြစ်ကျွန်တော်ကအိတ်ကျန်းသည်အိမ်မတယောက်တည်းကိုရင်တစ်လုံးနဲ့အိတ်ထားဆိုတော့လှိမ့်လိုက်သည်တနေ့ကင်းလုံးလျှောက်သွားထားရတဲ့ဖြင့်ညောင်းကိုက်နေသောခြေထောက်နှင့်တကိုယ်လုံးကအိပ်ပျော်ခွင့်ကိုအပြင်းထန်တောင်းဆိုနေကြသည်တင်းတောင်ထားရတဲ့ဖြင့်ပိုးရည်ဆိုသည်ကြောက်ရွံ့ထွေးလဲနေသောစိတ်တစ်ခုသာရဲကလေးကြံကျွန်တော်စိတ်သည်အပြင်ကိုထွက်ကောင်းငင်ပေါ်တက်ခါလာမင်းကိုဟိုးတစ်ဘက်ကိုတွန်းထိုးချနေပြီးနေမင်းကိုကမ္ဘာအခုံးသားမှဆွဲတင်နေမိသည်တင်ငိန်လူတစ်ခုကပြတင်းပေါက်အစွန်းမှာလာရောက်ဖြင့်လင်းကငိန်နေ၏ကောင်းငင်ကအပြာရောင်ရင်းရင်ပရင်ရောင်မထသည်ပရင်ရောင်ကလေးထားပြီးအာယုံဝင်ပြီးဆိုရင်အလင်းရဲ့လေးဟောဒီကဘာလောကဘောကိုစကြလာပြီဆိုရင်ကျွန်တော်ကထုတ်ခံရပြီအဖွားကြီးပဲနိုးလာဘယ်သူပဲတည်
အလင်းရောင်ရောက်လာလျင်ကျွန်တော်အတွက်အမှန်တရားနဲ့လွတ်လပ်ခြင်းသည်ပြန်လည်ရရှိလာတော့မည်အခုလိုပိမ့်ပိတ်အောင်မာနေသည့်အမောင်ထဲမှာတော့မလွယ်အလင်းရဲရဲလေးကိုကျွန်တော်ငတ်မွန်ကြီးစွာဖြင့်တန်းတနေမိသည်ကဘာဦးလူသားတွေအလင်းရောင်ကိုဘာကြောင့်မျောလင့်သည်ဆိုတာကိုကျွန်တော်ကိုချင်းစာသဘောပေါက်သွားပြီကဘာဦးလူသားတွေထက်ပြင်းထန်သောဆန္ဒတက်မှတ်သောအသီးသားဖြင့်ကျွန်တော်ထဲမှာအလင်းရောင်ကိုမျောနေမိသည်ကောရမမြတ်စွာဘုရားသည်ဉာဏ်အလင်းရောင်ဖြင့်အဝိဇ္ဇာအမောင်ကိုဖယ်ကာလောကသုံးပါးအတွက်သစ္စာတရားကိုထင်ရှားစွာပြနိုင်တော်မူခဲ့သည်မှာမှန်ကန်သည့်အတွက်ကျွန်တော်၏ရိုးသားမှုကိုပြသနိုင်ရန်နေလင်းရောင်လေးတစ်ချက်ကဘာမီပေါ်သို့ယခုချက်ချင်းတက်ဆင်းတော်မူပါစေမိုးလင်းဖို့ဘလောက်လိုသေးသလဲရှေရှားလာသည်ညဆင်းရဲပင်ပန်းလိုက်သည်ညအကူကြီးမဲ့အချင်းချနေသည်ညထိုညတညကုံဆိုးဖို့သည်ကျွန်တော်အသက်28နှစ်ထက်ပင်ရှေ့ကြနေသည်ဟုကျွန်တော်ထင်နေမိသည်အိတ်ခမ်းအတွင်းမှာရောင်သံများနှင့်လူးလွန်သံများကိုအားကြစပွဲကြားရပြန်သည်ဘလောက်များကံကောင်းလိုက်တဲ့လူတွေလဲအခုအချိန်ဆိုလျင်ကြည်ပြာကတော့နှိမ့်နှိမ့်ချက်ချက်ပုံပြက်ပန်းပြက်လွတ်လပ်စွာအိပ်ပျော်နေလိမ့်မည်ကျွန်တော်မှသာအနေအမြင့်တွန်းကျဲမတူညီသောအသက်ရှူသံများသည်ဟိုမှသည်မှပေါ်ထွက်နေကြသည်မိထားသောမျက်ဝန်းထဲမှအမောင်တို့သည်ရုပ်ကနေရိမ်ကနေပြေးဝင်လာကကျွန်တော်ကိုဝင်တိုက်ကြသည်အချစ်သည်ကျွန်တော်ကိုဓာတ်ရိုက်ဒုက္ခပေးလိုက်တွယ်ဝိုက်ဒုက္ခပေးလိုက်အချိုကလေးနည်းနည်းချကျွေးလိုက်အခါးတွေပါဇက်ထဲလောင်းချပေးလိုက်နေတနေရာသို့မြခေါ်သွားခဲ့သည်ဒီလိုနဲ့အခုဟောဒီကျွန်တော်လေးကိုရောက်ခဲ့ရသည်လှုပ်ရရှားရပင်မရကြီးမားသောဝိတ္တုကနဲ့အတူကြည်ပြနေ့လိုမျိုးတစ်ခါလောက်တော့ကံကောင်းတဲ့ဘက်မှာငါနေရင်လိုက်တာခဏလေးပဲဖြစ်ဖြစ်ကြည်ပြကျွန်တော်တွေးရင်ဝမ်းနေလာသည်တခါမှဒီလိုမျိုးဝမ်းနဲ့အားငယ်ပြီးဘဝကိုမနာကြည့်ဘူးခဲ့ရဲဝင်မင်းရတဲ့အချစ်လေးနဲ့မင်းပြန်ပေးရတဲ့ဝိတ္တုခတွေကမတန်မရာရှိလာပါလားဟုတ်တယ်မင်းကကြီးကြီးနုနုအေးအေးချမ်းချမ်းဘယ်တော့မှချစ်ခွင့်ရမှာမဟုတ်ဘူးဒုက္ခတွေတစ်ခုပြီးတစ်ခုကမင်းကိုအမြဲစောင့်နေကြတယ်အဲ့ဒီဒုက္ခတွေကိုလည်းမင်းခုခံပိုင်ခွင့်မရှိဘူးတောင်းပန်တိုးရှိုးပိုင်ခွင့်မရှိဘူးခုလိုပဲလဲဆင်းပြီးတော့ခံလိုက်အေးအဲ့ဒီတော့လည်းမင်းကိုဘယ်သူကမှတနာနေမှာယူနာတက်နေကြမှာမဟုတ်ဘူးမင်းကိုရေမောကြမှာလှောင်ပြောင်ကြမှာမင်းဘာမှတတ်နိုင်သေးလဲထိုးစင်းဘုက္ခနဲ့အတန်းနဲ့တူကျွန်တော်ရင်ဘက်အောင့်သွား၏ကမန်ကရံမျက်စိဖွင့်ကြည့်လိုက်တော့ဖေဟာအဖွားကြီးလက်တစ်ဖက်ကကျွန်တော်ဝမ်းပိုက်ပေါ်ရောက်ကနေ၏ကျွန်တော်လန့်သွားသည်ရုတ်တရက်ဘာလို့ရမိမှန်းလည်းမသိဖြစ်သွား၏ရောင်ရမ်းကလူးလို့ရင်ရက်လာပေါ်သည်ကျွန်တော်အသက်ရှူမြန်လာသည်ထို့ကြောင့်လက်ကြီးကကျွန်တော်ဘိုက်ပေါ်မှာနှင်းကြီးမြင့်ကြီးရှိနေ၏ဖေဟာကျွန်တော်ဟေ့ရသာငိုလိုက်ခြင်းသည်ကျွန်တော်ဘာလို့ရမလဲဒုက္ခပါပဲအသက်ရှူအောင်နာရမှာတက်ပြင်းကိုဟင်းကနေချမိတော့လက်ကြီးကဟိုက်ကနေနှိမ့်ဆင်းသွားပြန်၏လမ်းပြီးအသက်ရှူလိုက်တော့ပြန်တက်လာပြန်၏မဖြစ်ဒီလက်ကိုအလုတ်ကန်လို့မဖြစ်ချွေးသီးများပြန်ထွက်လာသည်တိတ်ဆိတ်နေသောညနေည၏အမောင်တို့တွင်မှအကျက်တဲပေါင်းများစွာဖြင့်ရင်ဆိုင်နေရသောကျွန်တော်ကိုကြည့်ကြပါဦးကြောက်ရွံ့ထွန်းလန်းစွာဖြင့်မျက်ဝန်းကိုအောက်သို့နှိမ့်ချကာကြည့်ရသည်ဖြင့်အိတ်ချင်းစိတ်ဖြင့်ထုံခဲနေသောမျက်ဝန်းသားများကအောင့်ရီလာကြသည်အဖွားကြီးကတက်တက်ကြီးပြန်သည်မဖြစ်တော့နှိုးသွားလျင်အချင်းလေးကတမျိုးဖြစ်ကုန်တော့မည်ဘာလို့ရမလဲဘာလို့ရင်ကောင်းမလဲဒုတိယချိန်ကုန်ကြည့်တော့အဖွားကြီးလည်းဒီဝမ်းပိုင်နေဖိထားရသည့်အတွက်လက်ကောက်ဝတ်တင်ဝတ်ထားသောမကြီးကွင်းလက်ကောက်ကအပေါ်သို့ထုံထားကနေသည်ဟုတ်ပြီကျွန်တော်ရုတ်တရက်အကြံတစ်ခုရသည်ကျွန်တော်ဆောင်းအောက်မှာလက်ကိုအသာထုတ်ကလက်အပေါ်သို့လွတ်နေသောမကြီးကွင်းလက်ကောက်ထဲသို့ကျွန်တော်လက်တန်းကိုကူးထဲကထိုလက်ကိုအခြားနေရာများသို့မရွေ့အောင်ထိန်းထားလိုက်နိုင်ပါသည်ဒါဆိုရင်တော်သေးတာပေါ့ဟုစဉ်းစားကကျွန်တော်အသက်ရှူချောင်းသွားရ၏ဟူးငါပင်မလာပါပြီမကြည့်ပါမင်းအိမ်မက်ထဲမှာမိုးလင်းနေပြီလားဝရဝါများတူတော်ပြန်လဲစားဝင်လာသောလွတ်လပ်ခြင်းနှင့်အတူအရာရာသည်ပေါ်ပါ၏မြေကြီးပေါ်သို့ကြည်ကြလာသော
သူရဲ့ကလေးများ၏နူးညံ့ခြင်းထမ်းမှာဖြစ်စေအကြည်များကိုအယောင်ဆိုးထားသောရွေကြားများနှင့်ရေသားများထမ်းမှာဖြစ်စေလက်ကုပ်တစ်ပေါင်းသာအမြင့်စီမှလိပ်ပြာဤတောက်ပပြုတ်ပြက်မှုထို့နောက်လိပ်ပြာတစ်ကောင်ကပွင့်ဖက်တစ်ပွင့်ကိုဖြတ်ခနဲ့ထုတ်တုပ်သွားသည်ထုံတန်းစင်လာများနီးသို့ရောက်လာသောအခါရေချမ်းများသည်တုံကနေရက်လိုက်ကြကကိုရှာနှင့်အသာရက်ကငြိမ်သက်နေကြ၏ကျွန်တော်ထိုနေရာမှာရက်နေသည်လှမ်းကြည့်လိုက်တော့ရှေ့မှမြင်သမျှသည်အနီးအဝေးမရှိအရွယ်စားများသည်တွန်းငကိုဂုံရီတိုင်းရှိနေကြသည်ကောင်းကင်သည်၎င်းမြေကြီးသည်၎င်းချစ်သည့်စိတ်သည်ဝိရိဖြစ်မိတည်ရီကလေးပန်းပွင့်တဲ့စိတ်တက်လာနေသလိုကျွန်တော်နှလုံးအိမ်ထဲမှာစိတ်တက်လာနေသည်ကျွန်တော်တလက်လက်ပေါ်ပါမျောလွင်ဟဲ့မောင်ရဲဝင်ဟဲ့ငါလက်ကောက်ကိုလွတ်လိုက်စမ်းမောင်ရဲဝင်ဆူရှာသောအတန်တန်နဲ့အတူပြင်ပမှာအရာအလုံးသည်ကျွန်တော်ခန္ဓာကိုယ်ထဲသို့ဟုံးကနေချက်ချင်းပြန်ဝင်လာသည်ရုတ်တရက်ဘာဆိုတာကိုကျွန်တော်မသိအန်ဩကဒေါသထွက်နေသောအဖွားကြီးတယောက်၏မျက်နှာဆွဲလို့ရမ်းခမ်းနေရသောကျွန်တော်၏ညာဘက်လက်ဟဲ့ကောင်လှုပ်ဆန်းစို့အသိဉာဏ်မှန်သမျှကိုယုံကြကဝင်လာသမျှအရာအလုံးကိုဖမ်းယူ၍အသက်ရှင်ခြင်းနှင့်ဆက်ပေးလိုက်ရ၏ဟိုက်ကျွန်တော်လမ်းပြန်ကလက်ကိုလှုပ်ပေးလိုက်ပြီးချက်ချင်းထားထိုင်လိုက်ရသည်မိုးလင်းပြီဟိုဘွားကျွန်တော်လေမင်းဘာလို့ငါလက်ကောက်ကိုမောင်းရဲဝင်မဟုတ်ဘူးအဖွားကျွန်တော်ကအဖွားရဲ့လက်ကိုရင်မက်ပေါ်ရောက်လာတာနဲ့အဲ့ဒါဟေးမင်းဘာတွေစွတ်ပြောနေတာလဲဘလို့ကြောင်တောင်ကောင်းလန်းတည်ဘူးငါလက်ကောက်ကိုအဖွားကတွတ်ပြောကကျွန်တော်ကိုမကထွက်သွား၏ကျွန်တော်ငုတ်တုံဘယ်ချေအိပ်ပျော်သွားလဲဆိုတာကိုစဉ်းစားနေမိသည်ကျွန်တော်ဘာတွေဖြစ်ခဲ့သေးသလဲရင်သိန်းတို့အမေကဒါကိုဘယ်လိုထင်သွားမလဲမိုးကတော့လင်းနေပြီဒုက္ခပါပဲငါဒုက္ခတွေအပြီးသေးဘူးလားရေတိုင်ကီနာရောက်တော့ကြည်ပြကခါးကလေးကိုကော့ကတန်းနေသည်ပြီးတော့သူ့လက်ထဲကစားကိုတဝက်စီခွဲကပေးကျွန်တော်တို့တိတ်ဆိတ်စွာသွားတိုက်ကြသည်မိဘကန်းထဲမှာအဖွားကြီးအမိန်ပေးတဲ့နဲ့မိတွန်းတန်ကိုတက်ကြရသည်ကျွန်တော်ရောင်ရမ်းကပါဇက်ထဲကစားတွေကိုမြူခဲ့မိငန်းလိုက်တာဒီအိမ်ကအမြန်ဆုံးပြန်မှအေယာမှာနိုးလာကလေးကခက်တီတီမျက်နှာတင်းမာသောလေသံတို့ဖြင့်ခက်ပြပြအမိန်ပေးနေသောအဖွားကိုတငယ်ချင်းများနဲ့ညီမများကနားမလည်နိုင်ပဲအံ့ဩနေကြသည်အဖွားကကျွန်တော်ကိုတစ်ချက်မျှမျက်နှာချင်းမဆိုင်စကားမပြောသူ့သမီးကိုသာရန်လိုလျက်ရှိတငယ်ချင်းနဲ့ညီမများကိုလည်းခေါင်းစဉ်မရှိသောဒေါသမကျဉ်တဲ့မှုအောက်မှာအံဝင်ခွင်ကြဖြစ်အောင်ရန်တမ်းကြိုးစားနေရ၏တိတ်တဆိတ်လှူရှားကြရသည်နားမလဲကြသောအကြီးများနှင့်သူမတို့အမေကိုငေးကြည့်နေကြသည်ကျွန်တော်လွဲကိုလဲကအိမ်ပြင်မှာရက်နေမိသည်ချီပြားကဘာတွေလေးရှိနေပြန်ပြီမသိကျွန်တော်ဖြစ်နိုင်ရင်လက်ခွင်းတွေနဲ့ဘေးကဟိုးအဝေးထိမင်းရရသည့်မြေလန်းလန်းတစ်လျှောက်အားရှိသလောက်ပြေးလွှားပစ်ကဒီအိမ်ကိုကျွန်တော်နဲ့ဝေးရချန်ထားပစ်ခဲ့ပြီးကြည်ပြားနဲ့ရင်သိမ်းထွက်လာသည်တငယ်ချင်းမျက်နှာကမှုန်ကုတ်ကိုကျွန်တော်ကိုတစ်ချက်လှမ်းကြည့်သည်ကျွန်တော်တို့သုံးယောက်စကားမပြောကြပဲလမ်းကိုသာဖိရှောက်နေကြ၏ရဲဝင်နင်ငါမေလက်ကိုကင်ထားတယ်ဆိုတငယ်ချင်းအမေကြောင့်ကျွန်တော်လိပ်ပြလင်းသွား၏ကြည်ပြားကနားမလည်နိုင်စွာကျွန်တော်ကိုလှမ်းကြည့်သည်ဘူးတော့ဟာမဟုတ်ပါဘူးဟာငါညတော့ငါဒုက္ခရောက်လိုက်တာဟာငါလုံးဝအိတ်လို့မရဘူးတိလားငါမှကျွန်တော်ဘာဒုက္ခရောက်တဲ့ရှိလဲကို့ဘာသာအိတ်လိုက်ပေါ့ဟာနင့်လို့ပုံကမဟုတ်ဘူးရဲဝင်တငယ်ချင်းဤမှုန်ကုတ်ကုတ်မျက်နှာကပိုးရေးဆိုလာသည်ဧကနာအဘွားကပြောလိုက်ပြီးထင်ကြည်ပြားကတော့ဘာမှသိရမတူလေမဟုတ်ဘူးတငယ်ချင်းရာမဟုတ်ဘူးငါပြောပြပါမယ်ငါ့ကိုနားလဲပါနင်တို့မိကငါ့ကိုဘာကြောင့်တယောက်တည်းအိတ်ခွင့်မပေးတယ်လဲဆိုတာငါနားလဲပါတယ်ဒါကိုငါသဘောတူတယ်ဒါပေမဲ့ငါဘာလို့စိတ်လွတ်ပြီးမအိပ်ရတယ်လဲဆိုတော့ငါကအိတ်ချမ်းတယ်လှိမ့်ရင်လှိမ့်မယ်လူးရင်လူးမယ်အိမ်မှာကငါတယောက်တည်းအိတ်တာကိုဒီတော့ငါအိပ်ပျော်သွားပြီးအဲ့ဒီလိုလှိမ့်ကြည်ပြားကကျွန်တော်စကားများကိုကြားရတော့ကလမ်းလျှောက်နေတာကိုရက်ကတဟားရည်သည်တငယ်ချင်းမျက်နှာကပိုးမှုန်ကုတ်လာ၏ငါအပြင်ကိုလည်းမထွက်ရဘူးတော့ကြကအဖွားကနိုးလာရင်ငါ့ကိုမယုံသင်ငါဖြစ်ဦးမယ်ငါဘာလို့ရမလဲ
အဲ့ဒီမှာနင်တို့အမေကလက်တစ်ဖက်ကဘုတ်ခနဲ့ငါမဖယ်ရဘူးလက်ကိုပြန်ဖယ်နေတော့နင့်အမေနိုးလာရင်ငါအိုးတော်တော်ရဝင်နင်အိပ်ပါလားအိပ်လိုက်ပါလားနင်ဘာလို့မအိပ်ရတာလဲဟာသူငယ်ချင်းကရက်ခါကုန်းတော်သည်ဒေါသလည်းထွက်နေပုံပေါ်ကြီးဒုက္ခပဲနင်ကအိပ်လိုက်ပါလားတဲ့ပြောတော့လွယ်လွယ်ကလေးငါ့ကိုချင်းစာမကြည့်ဘူးလားကျွန်တော်စိုးရင်စိတ်ကြောင့်အိမ်မရခဲ့တာတေချာသည်ထိုစိုးရင်စိတ်တစ်ခုခုဆိုဒီမှာလဲအလွန်ရှင်းပြရခဲ့သောခံစားမှုအရာကိုတငယ်ချင်းလက်ခံနားလဲတော့ဘယ်လိုပြရှင်းပြရမလဲနင်ကဘာလို့အိမ်မပြောရတာလဲကဲဟာငါဘယ်လိုအိပ်ပြောမလဲနင်စဉ်းစားကြည့်နင်ကိုချင်းစာကြည့်ပေးပါတငယ်ချင်းဟာငါစိတ်ထဲမှာတစ်ခုခုကိုစိုးရင်နေတယ်အဲ့ဒီစိုးရင်စိတ်ကဘာနင်ကစိုးရင်နေဟုတ်လားရဲ့ဝင်တငယ်ချင်းကအံ့ဩတုန်လှုပ်စွာဖြင့်ကျွန်တော်ကိုမျက်လုံးပြူရည်ကြည့်ကမိသည်မဟုတ်ဘူးကျွန်တော်ဆိုလိုချင်တာရဲ့အတိတ်ပဲကအဲ့လိုမျိုးမဟုတ်ဘူးလေဒီတူဟူးတိုက်နေတော့တကုံမျိုးတည်လက်ကွင်းတစ်ပေးမှာကျွန်တော်ချွေးတွေပြန်လာ၏ကြည်ပြာကရေတာကိုရက်ခါကျွန်တော်ကိုတလဲဒေါသထနေတော့တငယ်ချင်းကိုတလဲကြည့်ကနေ၏ကျွန်တော်ဒီကိစ္စကိုဘယ်လိုရှင်းရမလဲမဟုတ်ဘူးငါဆိုလိုတဲ့စိုးရင်နေဆိုတာနင်အော်တယ်လို့မျိုးမဟုတ်ဘူးငါစိတ်ထဲမှာအိမ်ရင်းနဲ့တခုခုမှားယွင်းမိမှာဘာမှားယွင်းမိမှာနင်ကမှားယွင်းမိမှာဟုတ်လားတငယ်ချင်းကလက်သီးလေးနှစ်ဖက်ဆုပ်ခါလေးကုန်းကကျုံအော်လီတော့သည်ဒေါသကြောင့်တငယ်ချင်းမျက်နှာမှာနီရဲကလာ၏ပြောရင်ရှင်းရင်းနဲ့ပင်လိုရာကိုမရောက်တော့ပဲစကလုံးများ၏အတိတ်ပဲကဘယ်လိုရီဖြစ်ကုန်ပြီနည်းကျွန်တော်တငယ်ချင်း၏မျက်နှာကဒေါသကျုံအော်သည့်အတန်တို့ကြောင့်အသီးစိတ်တွေရင်းရံကုန်သည်ကျွန်တော်ဘာပြောရမလဲဘယ်စကလုံးနဲ့ရှင်းပြရမလဲအဲ့ဒါငါအမေနော်ရဲဝင်ငါအမေနင်ရဲဝင်ဟာဒုက္ခပါပဲနင်ငါ့ကိုငါမားရင်းနေဆိုတာအော်ဒီလိုဟာနင်ငါအိမ်ကိုလာလေလို့ငါအမေနဲ့အိရရဲဝင်သွားပြီကျွန်တော်ကြောင်းအန်းနေတော့မျက်နှာနဲ့တငယ်ချင်းဤအစွန်းဆုံးရောက်သွားသောဒေါသမျက်လုံးများစုံတွေ့ကြသည်ကြည်ပြားကရန်ငေးကြည့်နေရမှာဖြက်ခနဲ့ဝင်လာကကျွန်တော်ရင်ဘက်ကိုတွန်းလွှတ်လိုက်သည်ကျွန်တော်ရိုင်းကားနှစ်ဘေးသို့လင်းထွက်သွား၏နေပါရီလျှော့ပြောနေတာလေရဲဝင်လဲသေးလိုက်ဟိကောင်သူပြောတဲ့သဘောကိုငါနားလေပါတယ်ဟာမင်းစဉ်းစားကြည့်လေသူမင်းတို့မိမိကိုလန့်နေမှာပေါ့ကွာသူကဒီလိုမှထင်မထားတာပြီးတော့ဥကြောင်ကြောင်တကူဖြစ်နေမှာကိုတွေးရင်လန့်ပြီးအိတ်မပြောတာနေမှာပေါ့မင်းစဉ်းစားကြည့်လေကွာသူ့ဘာသာလန့်နေတာလောက်ကောက်ကိစ္စကလည်းဒီလိုပဲနေမှာပေါ့နင်းစဉ်းစားကြည့်လေဟာကြည်ပါတဟီတာရေမောကတငယ်ချင်းပခုံးကိုလမ်းရိုက်သည်ရင်သိမ့်မျက်နှာကတစရော့ကြလာကနောက်ဆုံးတော့တခုကြီးဖြစ်လာကရေကြ၏ရေတန်တွေကိုကြားရတာဒီတစ်ချိန်တော့အရန်ကိုစိတ်ချမ်းသာရပြန်သည်ဟူတော်ပါသည်ရဲ့ကျွန်တော်လက်ဝှေ့စပွဲလောက်ထိုးလိုက်ရသည်လို့ပင်ပန်းသွား၏ကြည်ပြရှင်းလိုက်တော့လဲလေးပြေလွယ်သွားပါလားကဲလာသွားကြမယ်မွေးငါတစ်ပွဲလောက်တော့စောင်းမှာဟာပိုက်စာနေပြီကြည်ပြားကရင်သိမ့်လက်ကိုဆွဲရင်ကျွန်တော်ဘက်ကိုအန်ဂျိတ်ကမျက်စောင်းထိုးရင်အတန်တိတ်ကျရင်အေးလီဆွစောကလေးကအဲ့လိုပြောပါလားပြောတာပဲဟိအလကားပါကွာသူ့ကိုယ်သူကြပြားစရာဆိုပြီးစကလုံးအကောင်းစားတွေတုံးပြီးသူ့ဘာသာလဲနေတာလကားဒီလိုနဲ့ကြည်ပြားနေရင်သိမျက်စောင်းတက်ပြက်အထူးခံကနောက်မှကျွန်တော်တပင်းခါချရင်လိုက်ခဲ့ရသည်မွေးငါစားပြီးတော့ကားပေါ်တက်ကြ၏ကျေးဇူးတင်လိုက်တာကြည်ပါရဲ့ငါလေးလဲတည်လိုက်ဒါကပြာကြီးနေတာမဟုတ်ဘူးဖားလေစိုးရင်စိတ်တို့မှားရင်မှုတို့ကိုချင်းစရာရတို့နင်းသိမယ်သိလားကိုကဘာမှစကလုံးတွေရွေးနေကြမလို့နင်းစဉ်းစားကြည့်ဆိုရင်ပြီးရပဲသူ့မိကိုသူကမဟုတ်တာစဉ်းစားမလားနင်းဟာလေလကားပဲသိလားမှားရင်မှုတွေအေးပါကြည်ပါရဲ့ငါနင်းကိုဒီတခါတော့တကယ်ချီးကျူးပါတယ်ငါကသူ့ကိုသေးသေးချာချာနားလဲသဘောပေါက်တော့အောင်တော်ပြီရှေးမနေနဲ့တော့ကြည်ပြားကစိတ်တူသည်မျက်နှာကလေးနဲ့ဖြက်ကနေတစ်ဖက်သို့လွှဲသည်ဘတ်စကားပြင်ဘက်မှာလေခွင်းများကရွှေ့ရှားနေသည်ကျွန်တော်တပ်ပြင်းကိုချကကျေးဇူးတင်စွာဖြင့်ကြည်ပြားလက်ကလေးကိုစုပ်ကင်ထားလိုက်သည်ကြည်ပြားကကျွန်တော်ကိုလှည့်ကြည့်တော့မျက်စောင်းမှပါလာသည်ကျွန်တော်ကပြုံးပြီးခေါင်းငိမ့်ပြရ၏ခဏနေတော့ကြည်ပြားကကျွန်တော်ဘက်သို့လှည့်လာသည်အေးဟာဟဲရဲဝင်မင်္ဂလာဆောင်ပါလေငါကမှန်းစားကိုပြန်လဲလိုက်တော့အဲ့ဒီရောင်နဲ့လိုက်ဖက်မဲ့ပန်းချင်းကဒရိုသမီးရန်ဆိုတာကဟဲ
ဘောကျေကိုပေါ်အောင်ချုံရမယ်ဘဝကလေငါကသတုံးအပအကက်ပဲတိတ်ခေါ်ပန်းဖို့ပေါ်နင်မပြောရသေးနဲ့နော်ဦးသိန်းလမောင်ရဲ့ဩဘာသာကသတို့သမီးရန်ချစ်ရပါတော့မကြည့်ဗျာ